ကဲဆရာဝန်ကိုတိုင်တွေမှာစိတ်ခမ်းမှာတောင်းနေတဲ့ပျက်စီးလေးတစ်ခုဖြစ်တာပေါ့နော်အဲ့ဒါကဘယ်လိုမျိုးပုံစံဖြစ်ခဲ့လဲဘယ်လိုမိုးဟာတွေနဲ့ပေါင်းဆက်ထားလဲပြင်မယ်အဲ့ဒါပါလဲဆိုတော့ကလမန်တူလိုက်ခါပါဒါကခင်မင်္ဂလာဆောင်တော့မယ်စားပါချစ်တဲ့ဒီလိုမျိုးပွဲတွေဒီခါမှမတက်ဘူးကလမန်ကိုရုံရုံချီချီနဲ့လှုပ်အပ်ပေးတဲ့Hello ကလမကနေကြိုဆိုပါတယ်ဒီနေ့ကလမဘယ်ကိုသွားမလဲဆိုတာကိုအကလုံး surprise ပါကလမတူလိုက်ခဲ့ပါဒါကတော့ကလမအားဖြည့်နေတာပေါ့နော်ဘာကြောက်အားဖြည့်လဲဆိုတာကိုပြောပြမယ်အားဘာမှမပြောသေးဘူးအရင်ဆုံးအားဖြည့်မယ်အားဖြည့်ဖို့အဓိကပဲဒီနေ့ကဘာတွေ့လာလဲဆိုတော့ဒီနေ့ကတော့စကားပြောဖို့လာတယ်စကားပြောဖို့အတိတ်ပေါ့နော် community ကနေပြီးတော့ကလမကိုကန့်လန့်ထားတာပေါ့နော်သူတို့ရဲ့ပျက်စီးဘလိုမျိုးကောင်းလဲဆိုတာကိုလည်းကလမလည်းကိုယ်တိုင်လက်တွေ့တောင်းနေတဲ့ပျက်စီးတွေတခုဖြစ်တာပေါ့နော်အဲ့ဒါပါလဲဆိုအမောမျက်နှာသိစေးပါအရန်တောင်းကုန်ပြီးတော့မှတကယ်ဆရာဝန်ကိုယ်တိုင်တွေမှာစိတ်ခမ်းမှာတောင်းနေတဲ့ပျက်စီးတွေဖြစ်တာပေါ့နော်အဲ့ဒါတော့အမောမျက်နှာသိစေးပါကလမရဲ့တက်ကြွမှုနဲ့ကလမရဲ့စကားပြောပုံတွေကိုသဘောကျပြီးတော့အမော CEO ကိုအောင်ကနေပြီးတော့ကလမကိုဖိတ်ခေါ်ထားတဲ့စကားပြောဝိုင်းလေးဖြစ်တာပေါ့နော်ဒီစကားပြောဝိုင်းကဘယ်အဓိကပြောသွားမလဲဆိုအမောဖြစ်တည်လာမှုပုံစံအမောကဘယ်ခုနှစ်ကဘယ်လိုမျိုးပုံစံဖြစ်ခဲ့လဲဘယ်လိုမိုးဟာတွေနဲ့ပေါင်းဆက်ထားလဲဘသူလူတွေတောင်းတက်လဲဆိုတာကိုအဓိကပြောသွားမယ့်စကားဝိုင်းလေးဖြစ်တာပေါ့နော်ဒီနေ့ကလမကိုတိမတ်ပြီးပြီးတော့ကလမကိုဖိတ်ခေါ်ပေးတဲ့အမော CEO နဲ့ကိုဖုန်းတာတောင်းရောက်ကိုလည်းအရန်ကျေးဇူးတင်ပါတယ်ဒီအမောမျက်နှာသိစေးဆိုရင်ဆရာဝန်ကိုတန်တွေကတောင်းနေတယ်စိတ်ခမ်းမှာတောင်းနေတယ်မျက်နှာသိစေးမှုလို့လည်းကလမနေပြီးတော့ဒီပွဲကိုရင်ရင်ကြီးကြီးနဲ့ကလမလည်းလာရောက်ချင်းဖြစ်ပါတယ်ခင်ဗျာဆိုရင်လည်းကလမတို့လည်းလှလှလည်းကြော့ပြီးသွားပြီးအင်ဂျီတွေလည်းပြီးဆိုတော့ပွဲရှိတဲ့နေရာကိုကလမတို့တစ်ဖက်သွားပါပြီဒါကတော့ပွဲလောက်တဲ့အိမ်ပေါ့နော်အထဲမှာအရန်လာတယ်ကလမစပိုက်တစ်ခုရှိသေးတယ်နော်ကလမပြပေးမယ်အဲ့ဒါပါလဲဆိုတော့ကလမတို့လည်းခပါဒါကတော့အောက်မှာစီစဉ်နေတာပေါ့နော်အာဒါဘာလို့လဲဆိုတော့ကလမပါကလမမကြခင်မင်္ဂလာဆောင်တော့မယ်စားပါဒါကတော့ဒီတက်ပုံရိုက်ဖို့ယူလာပေါ့နော်မင်္ဂလာဝတ်ဆောင်နေကောင်လေးတွေဒီထက်မှကောင်လေးရှိရင်ကလမချစ်တယ်ဆိုရင်ချစ်တယ်လို့ရေးလာပြီနော်ကလမသွားတောင်းမယ်နေတို့တကယ်ပြောရနော်တကယ်ပြောရနော်သွားတောင်းမယ်နာမောင်လင်းရေခုဆိုရင်တော့ပွဲတဲ့စတော့မယ်ဆိုတော့ကလမအရန်ရင်ခေါက်တယ်တကယ်ပြောတာကလမဒီလိုမျိုးပွဲမျိုးတခါမှမလုပ်ဘူးဘူးဒီလိုမျိုးစကားပြောတာတို့ဒီလိုမျိုးလိုက်လှုပ်ပြီးတော့စကားပြောတာပဲကလမရှိတယ်ဒီလိုမျိုးပွဲတွေတခါမှမတက်ဘူးဘူးကလမကိုရုံရုံချီချီနဲ့လှုပ်အပ်ပေးတဲ့ CEO ကိုလည်းအရန်ကျေးဇူးတင်ပါတယ်ကိုဖုန်တန်တောင်းရောက်ကိုလည်းအရန်ကျေးဇူးတင်ပါတယ်ဒီလိုမျိုးလှုပ်ကိုကလမကိုအပ်ပေးရတော့ပေါ့နော်မထင်ထားဘူးပေါ့နော်ကလမလည်းအကောင်းဆုံးဖြစ်အောင်စူးစမ်းပေးခဲ့ပါတယ်အရန်လည်းရန်စညာစိတ်လှုပ်ရှားတယ်ဒါပြီးတော့သူတို့ရဲ့ပြည့်စည်အမောမျက်နှာသိစေဆိုရင်လည်းတကယ်လည်းတောင်းကောင်းပါတယ်ကလမလည်းလက်တွေ့တောင်းတဲ့သူမို့လို့ရန်ကောင်းတယ်မျက်နှာမှာဝက်ချံရှိတဲ့သူတွေမျက်နှာမှာရန် eligible ဖြစ်တဲ့သူတွေပေါ့နော်ဘာတော့တော့မကောင်းတဲ့သူတွေဆိုရင်ဒီမျက်နှာသိစေလေးကိုအစမ်းသုံးကြည့်ပါလို့လည်းကလမကနေပြီးတော့တိုက်တွန်းချင်ပါတယ်အရန်ကောင်းတဲ့ပြည့်စည်လေးပါ Okay ကလမကိုချစ်ပေးတဲ့တယောက်ချင်းစီတို့ရန်ကျေးဇူးတင်ပါတယ်ဒီနေ့ကတော့ကလမရဲ့ပထမလှုပ်လေးဖြစ်တဲ့အတွေ့အကြုံသေးလေးနဲ့ကလမချစ်တဲ့သူတွေကိုကလမ sharing လုပ်ပေးတာပေါ့နော်နောက်ထပ်ကလမဘာသွားမလဲဘာစောင်းမလဲဘာပြောမလဲဆိုတာလည်းမလွဲအောင် follow လုပ်ထားဖို့မေးနေတော့ဒီနေ့ကတော့ကလမ bye bye